phiêu giá cao này tại ngoài mà tôi lâu nghỉ rồi tôi giá này là giá thì lại mà phiêu sinh à thì phải gì đấy mà xe lưu lại mà tại mà tại ngoài được khổ lắm à phải không nên mấy số này về xe bị xin tại nhà mà phiêu được rồi nhưng mà để phiêu về thì anh nói yêu bà con nó sẽ ra là bộ nhưng mà trong cái lâu mà có xe xe bây giờ à xe mà bị rồi để chơi này con nó lâu rồi ấy giờ mình mà phải lâu về tôi có từ mà mình phải lấy lúc mấy xe khác đấy. ပိုဂျီကရောအမျိုးသမီးကပြောပြခဲ့တာပါစကောင်စီအာနာတိမ်ပီတနစ်မပြည့်ခင်မှာပဲတက်ရာရှိခင်မုန်းတဲ့ကိုရာဇောကောင်ဖြစ်မြင်လာပြီးငါးနှစ်ကြာရှောက်လန်းခဲ့တဲ့သူတို့အိမ်တော်ရဲ့ခရီးကိုအဆုံးသတ်ဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ် ညီမတို့အိမ်တော်ကြတာတော့ငါးနှစ်ကျော်ပြီပေါ့ငါးနှစ်ကျော်ရဲ့အချိန်မှာဟိုတရမက်တယောက်ကဒီဘယ်လိုပြောမလဲဒီနိုင်ငံရေးကြောင့်ပေါ့နော်ဟိုအများကြီးရင်မိုင်းမှာတအားကြီးကွဲလွဲတာမျိုးတွေမရှိဘူးအဲနောက်ပဲတဖြည်းဖြည်းနဲ့ဒီအာဏာသိမ်းပြီးနောက်ပိုင်းကျတော့ဒီစစ်တပ်ရဲ့ဟိုဘောနော်ဟိုဆိုးရွားလာတဲ့ဒီလူခွင့်ချိုးဖောက်မှုတွေပေါ့နော်ဖိနှိပ်မှုတွေပေါ့တက်တွင်းထဲမှာဟိ
ສະຫມຸທັນເຕສະເນຈໍຊິບີຜິດແມ່ເມປເລຍຄິມົນຫາຈິລິນແຕຍິນຕະຄູມາບູຈີຍາຣູເນແລຊິຕາວັນທັ້ນສອງເນວ່າແດ່ຄິມົນແຕຕາວັນທັ້ນເນແລສິດຕະຫາອານາເຕມຸກູສັ່ນຈິນດູນະທອງນີ້ບາກູຕັດພະແຄບີແນງແງນັ້ນກະເດດາຕະຊົ່ວມາແລປິດຸຣຽອ້ວຍມອງຕະຕອງແວນີ້ບາກູມີຊຸຜິດຊິແກລະແມ່ເມປເລ ตุ้ยเมียนจาติลาแกอ่ะมาเด้อเจียนเนี่ยเราไม่เปล่าเลยเนี่ยไปได้นี้บ้าหลุๆไปเปล่าเป็ดเด้ถ้าชอบเปล่าเป็ดเด้ตู่ก็สร้างบ่กลางมีอแงนั้นตู่โกเน้นๆบ่เนาะโกย่าได้ฉะละดีตะดิ้นนี่บ่หมู่ดีเปียตู่เปล่าลุย่าได้เฉยนั้นเปล่าเป็ดเด้บ่เนาะแต่ตะแกแกย้วยเฉยอ่ะมั้ยซื้อได้เฉยมาจ้ะรออ่าตู่อ่ะคือว่าตู่ลงแค่ได้สะตัดเนี่ยเปียตู่ยังจริงๆอดีสะตัดแกอย่าชื่อดิมากูไหวด้วยขอเนี่ยแข่งเจ
ตัวเองอ่ะเลยที่ตัวที่ตั้มรอไต้หวันกูไปตัวเชื่อชื่อแล้วเนาะแต่แกจะรอย้อนมีนะจะรอตั้มรอที่ตัวลงจุดพิวาระ สุดท้ายสุดแล้วปีตัวจังมันรู้ที่สุดแล้วก็เว็บบูดสุดท้ายเพื่อนเราเนาะถ้าจำมันรู้ตัวนั้นกูในแข่งจะกันระหว่างกว่าชาเลยกูที่ที่ในเดือนไต้หวันนี่สุดแล้วตัวนั้นกูเนี่ยมีเงินมาดูเนาะปีตัวที่เราไม่รู้เรื่องเดี๋ยวสักปีตัวกีตัวก้าวย่าแม่ตัวที่เราเล่นเดี๋ยวสักถ้าย้อนมาส่วนพี่มึงยาวเดี๋ยวเลยแต่แม่ตัวแข่งจะรอตัวถ้าที่เราไม่รู้อุ้มชงมึงกูมันเนี่ยจะลงอารมณ์ที่เราเล่นเดี๋ยวที่เราไม่รู้ตัวเรื่องด้วยเดี๋ยว
nè gong bai ma ro. Bidu luru baka mea di de kim mungu. Mamme bale song quabu, song chet chet chali barre. The ghetto mamme baleha nangay a taiwan at mabata de. Tama mita zugani, mui pua jibin la duba. Leshi chantile tuha be ba di wema maho pulu. A tet donze jo yue mamme balega pio pia barre. Long and Garnet Joga, young Muma, Lagada, Bookliga, one hand, low lonely that mammy blego. Do ye came on Pella met, set that air sheep, Pugine. Napam me barriga, the board to be let up big jarra. And on Jabi de Namaro. Pugitu ye laza, don't name your tet. Nasaniva, Puyare, do ye a loco, solo laya be. That him a liney yare a car, set that ye deal the gango, mammy ble, let do it, ye layaraga. ไอ้หนองซะไปจ่าได้เฉยมาอะเย็นเนี่ยกูลุ่ละแต่ที่อเปญมาနေတဲ့ဘဝနဲ့တက်ကံမိသားစုဖြစ်သွားတဲ့အချိန်မှာเนี่ยလုံးဝกว่าချပြီးတော့အရန်ဒီပရက်ရှင်ရတယ်ဟိုကျန်တဲ့နေစိတ်တည်းလည်းညီမတွေ့ရတယ်ပေါ့အခုဒီပြည်သူတွေမြင်ရတာကိုနောက်ပိုင်းမှာဒါစစ်တပ်ကဒီလိုဇယိုက်တွေပါလားဆိုတာပေါ့เนาะညီမလည်းခုမှပြောပြခွင့်ရလို့ပေါ့เนาะကျောင်းလုံးပေါ့သူတို့အဲထဲမှာရိုက်တာနဲ့တာတွေလောကမဆ
Tại vì mẹ tôi sẽ tất cả tôi lý ra mẹ lý, tham yêu mẹ xì bây giờ xì đi à. À, tôi thấy là người ra về rồi thôi chân anh chạy.
ấy là nhiều nó nhưng mà bây giờ nó xuống là lúc mà đã thì khá mà miền vô bộ thì đâu ta chỉ về chỉ để lúa thì lúc nhiều để thu chơi bây giờ sống mà ấy mà nó tôi là cá hồ làm bây giờ sống mà ấy bộ thì lâu thì lâu lâu là nhưng mà lúc tuổi ấy tôi ấy xí gan nhà bên mẹ rồi dễ hòa mà ấy tôi u mà tôi đã lâu đã mà rồi rồi tôi ấy xí gan đó vậy ấy xí gan này mà tôi về này chả rõ à chắc tôi vào đâu mà xí vậy tôi xí gan đang xí làm nhiều mà tôi về này cô thích là thì lâu đã dài này bây giờ anh làm nhiều điều mà nhìn ra rồi đấy ấy cũng xếp chết တကယ်တော့ဒီလိုမျိုးအကြမ်းဖက်မှုမျိုးစုံနဲ့အသားကျနေတဲ့စစ်တပ်ကနေစွန့်ခွာဖို့ခင်မုန်းဖြစ်သူကိုမတ်မေပလဲတိုက်တွန်းနေကြတာစစ်တပ်အာဏာမသိမ်းခင်နေရပါ2021ခုနှစ်ဖေဖော်ဝါရီလစစ်အာဏာသိမ်းပြီးလအနည်းငယ်အတွင်းမှာစီဒီအမ်ဝင်မှုသူ့ရဲ့ခင်မုန်းကနားဝင်ခဲ့ပေမဲ့တကယ်တကယ်မလုပ်ပစ်ခဲ့တာဟာတလွဲစပင်ကောင်းအယူအဆတွေကြောင့်လို့မတ်မေပလဲကယူဆနေပါတယ်စစ်သားဆိုအယူအလုပ်ကြွေးတာတို့ဘာလို့စတက်မပြောနေကြပေါ့အဲ့ဟာမျိုးတွေကိုတို့ကအယမ်းမမောတယ်လေတေဝါတဲ့လူသက်တချောင်းတို့ကိုယ်တိုင်ကတိတ်ပြီးတော့ဟိုတံပိုးမထားတလို့မျိုးဖြစ်နေတာပေါ့နော်ဟိုဒါပေမဲ့တိတဲ့တချို့တက်မိသားစုတွေကြာလဲတိတယ်ပေါ့နော်တေမာတဲ့ဆိုင်ရင်လွတ်တဲ့နေရာသားပြေးဒါမျိုးဒါပေမဲ့သူ့မိဘကြီးကြာအဲ့လိုထဲမှာမပါဘူးတေမာရောစိတ်ကူတယ်ဒါပေမဲ့ခံစား권နေအကုန်လုံးလဲရတဲ့လောက်တို့ကျင်သွားသေးတယ်ဒါမျိုးတွေပေါ့နော်အဲ့ကြောင့်သူ့မိဘကြီးချောင်းလဲပါတယ်ပေါ့အဓိကတော့လေလူတွေဒီလောက်တောင်ဥမာအညာမှာဒုက္ခတွေရောက်ပြီးတော့နော်သူတို့ရဲ့အိမ်နောက်နေရမှာရှိစားမှုဆိုတာပင်သားမှမသိဘူးအိမ်တလုံးဖြစ်ဖို့တော့အရန်ခက်ခဲကြံတန်းတဲ့အချိန်မှာဒီခေတ်မှာအရန်ဆင်းရဲတယ်ပေါ့အဲ့လိုချိန်မှာဒီလောက်မီးရှို့ပြီးမကောင်းတာတွေလုပ်နေတဲ့ဖွဲ့စည်းမှာជីជីသေးသေးဒါကိုခင်ချက်တစ်ခုနဲ့မပြောင်းလဲပဲနေပေါ့နော်။ငါဒီလိုလောက်တာမှားနေတယ်ဒါမှမဟုတ်ကို့အတိုင်းဝိုင်းရလဲမှားနေမှသိရတဲ့အဲကို့မိဘတွေဆွေမျိုးတွေကမပြောဘူးဆိုရင်ဒီလူတွေကပါအပြစ်ရှိရပေါ့နော်။ညီမအဲ့လိုနေတယ်။ပြည်သူကိုအကြမ်းဖက်မှုမျိုးစုံကျူးလွန်နေတဲ့စစ်တပ်မှာတာဝန်ထမ်းနေသူတွေဟာရာဇဝတ်ကောင်တွေကြီးပဲလို့မတ်မေပလဲသိမြင်လာတဲ့အခါမှာတော့သူ့ဘဝကိုဂုံတိတ်ခါရှိရှိနဲ့ပဲရက်တီသွားတော့မယ်လို့ဆုံးဖြတ်လိုက်ပါတယ်တကယ်လို့များသူ့ရဲ့ခင်မုန်းဖြစ်သူဟာစစ်အာဏာရှင်စနစ်ကိုဆန့်ကျင်နေတဲ့တော်လှန်ရေးအင်အားစုတွေရဲ့လက်ချက်နဲ့တည်ဆုံသွားမယ်ဆိုရင်သူ့ဘလို့ခံစားရမလဲလို့မတ်မေပလဲကိုမေးကြည့်တော့ကိုတောင်းဝင်ကြည့်ပြီလေချစ်ပြပြောတဲ့အချိန်ကြာကြီးချိန်ယူပြီးတော့ဆွေးနွေးတယ်နှစ်သိမ့်ပြီးပြောတယ်သူ့ရဲ့ရှိရေးကိုချပြအဲ့လိုသူလုံးဝလက်မခံလက်မခံဆိုကိုကအမှန်တရားကိုလက်ခံရမယ်လေဘာဖြစ်လို့လဲဆိုတော့ကို့ထက်ငယ်တဲ့ကို့မောင်ရွယ်လေးနော်ကို့ညီမရွယ်လေးတွေတောင်မှလို့ပြောရမလဲသူတို့ကိုချိုးတဲ့လုံးဝဟိုမစင်စားဘူးပေါ့နော်ဟိုပညာရေးကို့ရဲ့ကျမ်းမှာလုံးဝရှိရေးအတွက်လုံးဝမစင်စားပဲသူတို့တောင်မှတိုင်းပြည်အတွက်လုပ်နေတာနောက်သူတို့ရဲ့အနာဂတ်အတွက်သူတို့ရဲ့မောင်လေးတွေညီမလေးတွေမျိုးဆက်အတွက်ပေါ့နော်လုပ်နေတာကိုတော့မှအသက်ပေးသေးတာပဲကိုလက်အင်ကချွတ်တယ်ပြီးလုပ်သေးတာပဲဒီအိမ်အောင်ရေးကိုကိုကလေဆုံးသက်မယ်လို့ဆုံးဖြတ်ထားတဲ့သူတယောက်အနေနဲ့ပေါ့နော်ထေသွားတယ်ဆိုရင်လည်းတန်ရုံးစင်ကြောင့်မလို့ဝမ်းနေရုံအပြင်ဘာမှတိတ်ခံစားမှာမဟုတ်ဘူးခုံတိတ်ခါအရာတံပိုးမရှိတဲ့ပြောမယ်ဆိုရင်တိုင်းဝိုင်းမှာပေါ့နော်ပြောမယ်ဆိုရာဇဝတ်ကောင်လေးပဲစုရတိုင်းဝိုင်းမကောင်းတဲ့တိုင်းဝိုင်းလိုပဲညီမသတ်မှတ်မယ်ပေါ့သတ်မှတ်ပြီးတော့ကို့ဘာသာကိုပဲရက်တင်မယ်လို့ဆုံးဖြတ်ထားတယ်ပေါ့ကို့လွတ်လွတ်လပ်လပ်ပဲကို့ဘာသာကိုအလုံးလုံးမယ်အပြင်မှာလုံးလုံးမယ်ကို့ဘဝနဲ့ကိုပဲရက်တင်မယ်ကို့ဘဝနဲ့ကိုကုန်တိတ်ခါရှိရှိပေါ့နော်ပြည်သူတွေကိုအကြမ်းဖက်နှိပ်စက်နေတဲ့စစ်တပ်ကိုမမေပလဲလို့စွန့်ခွာခြင်းပေမဲ့ဆုံးဖြတ်ချက်မပြတ်နိုင်သေးလို့စိတ်မိတ်နေထိုင်နေကြရတဲ့တခြားအဆင့်ဇနီးတွေတွေအရာရှိကြော်တွေလည်းများစွာရှိနေသေးကြောင်းသိရပါပါတယ်ခင်ဗျာ